တစ်ပတ်တော့ကျွန်တော် marketing ဆိုတဲ့ဟာကိုကျွန်တော်တို့စဆွေးနွေးကြည့်ရအောင် marketing ဆိုတာတကယ်တမ်းဘာမှလို့ခေါ်တော့ဈေးကွက်လို့ခေါ်ရပါတော့เนาะဆိုဈေးကွက်ကဘာတွေလောက်တာလဲ marketing ကဘာလဲဆိုတော့သိရအောင်ဆိုတော့တော်တော်ရောင်းသူပဲသူတော်တော်ရောင်းဝယ်ဖြစ်နေတဲ့ကာလအတွင်းမှာသူတိုက်ရတဲ့ဈေးနဲ့ဝယ်တယ်ဟိုကလည်းကြိုက်တော့ရောင်းတယ်ဆိုရင်ဖြစ်နေတဲ့ခါမှာ marketing ဆိုတာလို့လားမလို့ပါဘူးတကယ်တော့ကိုကြိုက်တာနဲ့ကိုဝယ်တာနဲ့ခါမှာရောင်းဝယ်ဖြစ်နေ marketing ဆိုတာမလို့ပါဘူး marketing ကမမမဆလူလာတယ်ဆိုတဲ့ခါမှာဒီရောင်းတဲ့ဝယ်တဲ့ခါမှာကိုရောင်းတဲ့လူကလည်းဘုဟုတုတရတဲ့ဟိုကိစ္စတွေဝယ်တဲ့လူကလည်းဝယ်တဲ့ကုပ္ပစီအမှန်ကန်ရဖို့အတွက်ကိုပံ့ပိုးတဲ့ဟာတွေကြမှာ marketing ဆိုတာဖြစ်လာတယ်တနည်းအားဖြင့်တော့ကျွန်တော်တို့ marketing ကို1986ခုနှစ်ကောက်မှာစပြီးတော့ပေါ်ပေါက်လာတယ်လို့လည်းလူတွေကပြောကြတယ် marketing စလာကစက marketing ကဘာနဲ့လာလာလဲဆိုတော့အယောင်းဝယ်လုပ်ရင်းနဲ့ကျွန်တော်တို့အဲ့ခေတ်အဲ့ခါမှာကျွန်တော်တို့စီဝါပြက်ကကြီးစုံအောင်စီဝါပြက်ကကြီးလည်းစုံလဲစုံလဲစုံအောင်လူတွေကဒီတိုင်းရောင်းလို့ဝယ်လို့မရတော့ဘူးဒီလိုရောင်းလို့ဝယ်လို့မရတဲ့အခါမှာရောင်းတာဝယ်တာဟာစီမံတဲ့ပညာတစ်ခုပဲဖြစ်တယ်ဆိုပြီးတော့တွေးတဲ့အခါမှာအရင်ဆုံးမှာဖြစ်လဲဆိုတော့ဒီ commodity management လို့ခေါ်တဲ့ဒီကုန်စည်နဲ့ပတ်သက်လို့စီမံတဲ့အတွေးခေါ်ရှိတဲ့ဟာကိုတင်တဲ့အတက်ဒီ marketing ဖြစ်တယ်လို့သူတို့ကပြောလိုက်တယ်အဲ့ဒီဟာမှာရွေ့လာပြီးတော့ကျွန်တော်တို့1900လောက်ကြာတော့ဘာတွေးလာလဲဆိုတော့မဟုတ်ဘူးအဲ့ဒါမဟုတ်ဘူးငါတို့ဘာကိုပဲထပ်တွေးရလဲဆိုတော့ငါတို့ဒီကုန်ပစ္စည်းကိုရောင်းတဲ့အတွက်ငါတို့ဒီ product ကအရေးကြီးတယ်ဆိုတော့တွေးလာတယ်အဲ့ဒါပြီးတဲ့ခါမှာစားသုံးမှုတွေးတဲ့ဖြစ်စဉ်တွေမဟုတ်ဘူးသူတို့ဘလို့ဝယ်လဲဆိုတဲ့ buying behavior ကိုပါလေ့လာမှာဆိုရင် single သွားရင်းနဲ့မှကျွန်တော်တို့ဒီနေ့ marketing ကဘာကိုပြောနေတာလဲဆိုရင်ကျွန်တော်တို့ relationship marketing ကိုစပြောတယ်ဘာဖြစ်လို့ relationship marketing ကိုပြောရလဲဆိုရင် marketing မှာအရင်တော့ကိုကလွယ်လကူကျွန်တော်တို့ဥပမာပြမပေါ့ဗျာကျွန်တော်တို့အရင်တော့ကြောင်ညာရိုက်လိုက်တယ်ကြောင်ညာထည့်လိုက်တယ်ကြောင်ညာအောင်မြင်တယ်ပေါ့တယ်ဒါနဲ့ဒီကြောင်ညာကြည့်တဲ့လူတွေတည်းကဘယ်နှယောက်ကကိုယ့်ကိုယ်ပစ္စည်းကိုယ့်ရဲ့ဆောင်ရွက်မှုကို like လုပ်တယ်ဆိုတဲ့ဟာကိုအတိအကျပြောလို့မရဘူးတနည်းအားဖြင့်ကျွန်တော်တို့ဘာပြောချင်တာလဲဆိုတော့တယောက်နဲ့တယောက်က one way communication ပဲရှိတယ် two way communication မရှိတော့အဲ့လိုနဲ့ကျွန်တော်တို့က information နဲ့ communication technology ဆိုတဲ့ဒီနည်းပညာတွေတက်လာတဲ့ဆိုခါမှာလူတွေကကျွန်တော်တို့ Facebook မှာခင်ဗျားတို့ကျွန်တော်လုပ်သလိုပါ like လုပ်လို့ရတယ် comment တွေဝင်ရေးလို့ရတဲ့ခါမှာအပြန်အလှန်ရှိတာတဲ့ခါမှာအဲ့ဒါ marketing က relation ကိုသွားတဲ့အထက်မှာပါလာတယ်เนาะဆိုတော့ marketing ဆိုတော့ဘာလဲဆိုတော့ဘယ်လဲကူကူပြောရင်တော့၃မျိုးလောက်ကျွန်တော်တို့ပြောလို့ရပါတယ်တိချက်ကတော့ marketing ဆိုတာကတော့ needs and wants ကိုကြည့်တာလူတွေဘာလိုချင်တာလဲလိုအပ်တာလဲဆိုတာကြည့်တာနောက်တစ်ခုကတော့ marketing ဆိုတာဘာလဲဆိုတော့လူတွေရဲ့ perception ဆိုတဲ့အမြင်ကိုကျွန်တော်တို့ပြောင်းလဲပေးတာဖြစ်ပါတယ်နောက်တစ်ခုကတော့ဘာလဲဆိုတော့ marketing ဆိုတာဒီရောင်းသူနဲ့ဝယ်သူနဲ့ကြားမှာဘာဖြစ်လို့ဝယ်တဲ့နဲ့ရောင်းတဲ့နဲ့ဆိုတဲ့ဟုတ်ထောက်ခံပေးတဲ့ဆက်သွယ်ပေးတဲ့ communication တတ်ပညာတစ်ခုလို့ပြောရင်မမပါဘူးကျေးဇူးတင်ပါတယ်